တင်းစားဆရာကြီးဟန်တာဝီဥဝင်းတင်ကွယ်လွန်သွားတာဟာတင်းစားလောကအတွက်စားထိုးမရတဲ့ဆုံးရှုံးမှုတစ်ရပ်ဖြစ်တယ်လို့တင်းစားဆရာကြီးနှက်မောက်ဦးထွန်းရှင်ကပြောလိုက်ပါတယ်ကိုဘက်သာတင်းပြပို့ထားတယ်နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံကဥဝင်းတင်ဟာဧပြီလ22ရက်နေ့ကရန်ကုန်ပြည်သူ့စီယုံကြီးမှာကွယ်လွန်သွားတာပါအခုလိုတင်းစားဆရာကြီးတယောက်ကွယ်လွန်သွားတာဟာမန္တလေးအတွက်ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့တင်းစားလောကတွေအတွက်လည်းဆုံးရှုံးမှုတစ်ခုဖြစ်တယ်လို့တင်းစားဆရာကြီးနှက်မောက်ဦးထွန်းရှင်ကပြောပါတယ်ဒီလိုတင်းစားဆရာတဲ့မှာတော့ဒီဥနေလို့ပြောတော့အင်မတန်ရှားပါတဲ့ပုဂ္ဂိုလ်အင်မတန်တော့ပြောတဲ့ပုဂ္ဂိုလ်လို့ဆိုတော့ဒီမမ်ဖင်ကိုလို့ပြောရတယ်တင်းစားလောကအတွက်လည်းဆုံးရှုံးရင်းတရားဇာတုမြတ်နဲ့ကျေကြီးတစ်ပွင့်ကျူလွင့်တော့လို့ပါပဲအဲဒါတင်းစားလောကအတွက်ဒါမကနိုင်ငံလောကအတွက်နော်တွေ့တယ်အင်မတန်ဆုံးရှုံးမှုကြီးတရားပေါ့နော်ဇာတုမြတ်နဲ့ဆုံးရှုံးမှုကြီးတရားပေါ့အဲစိတ်လည်းမကောင်းပါဘူးမန္တလေးမှာဥဝင်တင်ကိုချစ်တဲ့သူတွေအင်မတန်မှအများပြားလာပြီးမဲ့လှုပ်ဖော်ခင်ဖက်သတင်းစာဆရာတွေကိုတော့မရှိသလောက်ဖြစ်နေပြီးဟန်တာဝတီမှာတွဲလှုပ်ခဲ့တဲ့သူတွေကိုတော့သူတယောက်သာကြံမဲ့လို့ဆရာကြီးဦးထုံရှင်ကဆက်ပြောပါတယ်။ဥဝင်တင်ဟာအခုလိုပန်းတိုင်မရောက်မီမှာဆုံးသွားတာကတော့ဝမ်းနည်းမိတဲ့အကြောင်းလဲဆိုပါတယ်။ရန်ကုန်ရောက်တော့လေသူတကူတကရအဲ့ရန်ခွာနေရတယ်ပြီးတော့သူကမိတ်ဆွေတွေစာပေသမားနဲ့သူကကြိုးပေါ်မှာသူနေတယ်။ကျွန်တော်လက်သွားတယ်ရန်ကုန်သွားတဲ့အခါသူခါသွားပြည့်တယ်။အဲ့ဒါလုံးစရာလေးတွေပေါ့နော်။ငငယ်လိုကရောက်တဲ့ကတော့ကျွန်တော်တို့နဲ့နည်းနည်းအလားကျဲသွားတော့ဟိုအဲ့လိုငငယ်ကစောချက်လို့သွားတယ်သူကတို့ကဟိုဘာလို့ပါပေါ်တယ်ဒီဂျိုဒီဂျင်းနေပေါ့နော်ငငယ်အတွက်သူလူစီအောင်ကျူးပတ်မယ်ဆိုပြီးဆုမချက်လို့သူတို့ကအတော့သူဘာနဲ့မရောဘူးလားဒီလိုနဲ့တကျူးသွားတယ်သူဟိုနေစရာဖြစ်တယ်မဆလ၁၂ရက်နေ့ကတည်းကရန်ကုန်ပြည်သူ့စေယုံကြီးမှာတက်ရောက်ဆေးကုသမှုတွေခံယူရင်းအသက်85နှစ်အရွယ်မှာကွယ်လွန်သွားတာဖြစ်ပါတယ်။ဥဝင်းတင်ဟာပဲခူးတိုင်းကျွပင်ကောင်းမြို့မှာ1930ခုနှစ်ကမွေးဖွားခဲ့ပြီးရန်ကုန်တက္ကသိုလ်မှာအင်္ဂလိပ်စာပေခေတ်သစ်ရာဇဝင်နဲ့နိုင်ငံရေးသိပ်ပံဘာသာတွဲနဲ့ဝိစာပွဲရခဲ့ပါတယ်။တက္ကသိုလ်နှစ်ပတ်လည်မဂ္ဂဇင်းမှာဝင်းတင်နာမည်နဲ့ကြပြာနဲ့ဝိထုတွေရေးသားပြီးစာပေလောကထဲကိုရောက်ရှိလာခဲ့တာပါ။နောက်ပိုင်းမှာကျင်းမုံသတင်းစာအက်ဒီတာဟန်တာဝတီသတင်းစာအက်ဒီတာချုပ်အဖြစ်တာဝန်ယူခဲ့ပြီးဟန်တာဝတီဥဝင်းတင်လို့လူသိများခဲ့ပါတယ်။ဥဝင်းတင်ဟာကြပြာဝိထုနဲ့နိုင်ငံရေးဆောင်ပါတွေတုံးသားချက်တွေကိုလည်းအမြောက်အများရေးသားခဲ့သူဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။